အားလုံးပဲမင်္ဂလာပါမြောက်ဥတ္တတိမင်္ဂနေ့ပြန်လေးကြိုဆိုပါရစေဒီကနေ့မှာတင်ဆက်ပေးမှာကတော့ရာသီဥတုပြောင်းလဲမှုတွေနဲ့ပတ်သက်တဲ့အရာတွေပါနောက်ပြီးတော့မှပထမဆုံးစကားပန်လန်ခန့်ရှင်တာကတော့ဒီဗီဒီယိုကနေရရှိတဲ့ငွေကြေးတွေကိုရေပင်းတဲ့ပြည်သူတွေအတွက်လှူဒန်းသွားမှာဖြစ်ပါတယ်လှူဒန်းမှုနဲ့ပတ်သက်ပြီးတော့မှငွေကြေးကောက်ခံတာတွေတော့မရှိပါဘူးဒီဗီဒီယိုပေါ်မှာကျွန်တော
ပထမဆုံးအနေနဲ့ကျွန်တော်ကဘာကြီးအကြောင်းကိုပြောပြခြင်းပါတယ်။တဘာဝပတ်ဝန်းကျင်တွင်ねရာသီဥတုတွေဟာကျွန်တော်တို့လူသားတွေမပေါ်ပေါက်ခင်ကတည်းကရှိနေပြီးတဲ့အရာတွေပါ။ကဘာကြီးကလွန်ခဲ့တဲ့နှစ်တန်းပေါင်းများစွာကတည်းကစတင်ပေါ်ပေါက်ခဲ့တာပါ။ဒီတိကျကျဆိုရင်တော့လွန်ခဲ့တဲ့နှစ်တန်းလေးတောင်နဲ့900ခန့်ကပါ။အဲ့ဒီအချိန်ကတည်းကပါမှာမြေဆွေးအားတွေဖြစ်တည်နေပါပြီ။ဒါပေမ
ဟာမိတောင်တွေရှော်ရည်ဘူးတွေနဲ့ဖွဲ့စည်းထားတာပါမိတောင်ပေါက်ကွေးမှုကြောင့်ထွက်လာတဲ့ဒီဓာတ်ငွေ့တွေဟာကဘာကြီးရဲ့ပထမဦးဆုံးသောလေထုဖြစ်ခဲ့ပါတယ်တက်ရှိတွေအနေနဲ့ရှူရှိုက်လို့မရပါဘူးနှစ်ပေါင်းကြာလာတဲ့အခါမှာတော့ကဘာကြီးကတဖြည်းဖြည်းနဲ့အေးမြလာခဲ့ပါတယ်ဒါကြောင့်ဥက္ကခေတွေကနေပါလာတဲ့ရေမှုန်တွေကနေရေတွေအဖြစ်ပေါ်ထွက်လာပါတယ်ဒီလိုရေတွေကြောင့်အပင်ငယ်လေးတွေဖြစ်လာကြပါတယ်မြေပေါ်မှာပေါက်တဲ့အပင်မျိုးမဟုတ်ပဲရေထဲမှာသာပေါက်ကြတာပါဒီအပင်ငယ်တွေကနေအောက်ဆီဂျင်တွေကိုထုတ်လွှတ်တာကြောင့်ကဘာမှာရှူရှိုက်လို့ရတဲ့လေထုတွေရှိလာပါတယ်လေထုကြောင့်ပဲရာသီဥတုပေါ်ပေါက်လာပြီးတော့မှမိုးရွာတာနေတာတာနဲ့နှင်းကြတာတွေလိုအမျိုးမျိုးပြောင်းလဲလာပါတယ်ကဘာကြီးမှာရာသီဥတုကြောင့်ဖြစ်တဲ့ပြောင်းလဲမှုတွေအများအပြားရှိခဲ့ပါတယ်သမုဒ္ဒရာကြီးတွေဖြစ်အောင်မိုးတွေနှစ်သန်းရှည်ရွာတာတွေဖြစ်ခဲ့ပါလေမိုးတွေရွာခဲ့တဲ့အတွက်ကဘာမှာကုန်းမြေတွေမရှိတော့ပါဘူးဒါပေမဲ့မိတော်ပောက်ကွေးမှုတွေဖြစ်ပေါ်လာပြန်တဲ့အတွက်ကုန်းမြေတွေဟာရေပြင်တွေအပေါ်မှာပေါ်လာခဲ့ပါလေကုန်းမြေတွေပေါ်လာပြီးမဲ့ပင်စည်ကြီးတွေရှိတဲ့အပင်မျိုးမရှိသေးပါဘူးတက်ရှိတွေကတော့စပြီးဖြစ်တည်နေကြပါပြီရေတွေကအနုစီဝပိုးလေးတွေသာကဘာပေါ်ကအစောဆုံးတက်ရှိတွေပါရည်တွေကအနုစီဝပိုးတွေကနေစင်ကေပြောင်းလဲလာမှုတွေဖြစ်လာရင်းနဲ့လက်ရှိကမ္ဘာပေါ်ကတက်ရှိတွေအဖြစ်ဖြစ်လာခဲ့တာပါဒီထဲမှာလူသားလည်းပါဝင်ပါတယ်စင်ကေပြောင်းလဲမှုဟာလက်ရှိအချိန်ထိလည်းဖြစ်နေတော့ပါရာသီဥတုဘက်ကိုပြန်ဆက်ရရင်တော့ရည်တွေကအပင်ငယ်လေးတွေသာရှိနေတဲ့အတွက်ကမ္ဘာကြီးဟာတန့်ရှင်းခဲ့ပါတယ်ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေလုံးဝမရှိသလောက်ဖြစ်ခဲ့တဲ့အတွက်ကမ္ဘာလေထုဟာတန့်ရှင်းလွန်းနေပါတယ်ဒါကြောင့်ကဘာရည်ဥတုကလည်းအပင်ကြီးတွေမရှိပေမဲ့အေးမြနေပါတယ်။ကြာလာတဲ့အခါမှာတော့ဒါဟာရေတွေကိုပါခေတော်စေခဲ့ပါတယ်။ကုန်းမြေတွေပေါ်မှာအပင်တွေပေါ်ပေါက်လာတာဟာလွန်ခဲ့တဲ့နှစ်သန်း450ခန့်ကလို့သိရပါတယ်။ဒီအပင်တွေဟာနောက်မှာတော့ကဘာကြီးအတွက်အရေးပါလာတဲ့အရာတွေဖြစ်လာခဲ့ပါတယ်။ဆက်ပြီးတော့မှရာသီဥတုပြောင်းလဲမှုအကြောင်းကိုကျွန်တော်ပြောပြပေးတော့ခြင်းပါတယ်။ရာသီဥတုပြောင်းလဲတယ်ဆိုတာဟာဖြစ်လေဖြစ်ထားရှိတဲ့အရာပါ။ဒါပေမဲ့လက်ရှိပြောင်းလဲမှုတွေဟာပုံမှန်ထပ်ပို့နေကြပါလေပုံမှန်ထပ်ပို့တဲ့သဘာဝအလျောက်ယာတိဥဒုပြောင်းလဲမှုတွေလည်းရှိပါလေကျွန်တော်မိတ်ဆွေတွေနေနေရှုပ်သွားမယ်ထင်ပါတယ်တချို့သောယာတိဥဒုပြောင်းလဲမှုတွေဟာပုံမှန်မဟုတ်ပေမဲ့သဘာဝအလျောက်ပဲဖြစ်ကြတာပါဥပမာအနေနဲ့ဆိုရင်တော့ရေကြီးခစ်တွေပါကဘာတစ်ခုလုံးနီးပါးကိုရေကြီးတွေဖုံလွန်တော်တဲ့ကာလတွေလို့ဆိုနိုင်ပါတယ်ဒီရေကြီးခစ်တွေဟာသဘာဝအလျောက်ဖြစ်လာခဲ့တာပါကာဗွန်ထုတ်လွှတ်မှုနေလွန်လို့ဒီအေးနေခြင်းကနေခေတော့ကြတာ ਨੇ ဒီဖုံမှုတွေဓာတ်ငွေ့တွေကြောင့်နေရောင်မရပဲခေတော့ကြတာစားတာတွေဟာဒီရေကြီးခစ်ကိုဖြစ်စေပါတယ်ကဘာပေါ်မှာရေကြီးခစ်၅ခုရှိခဲ့ပါတယ်နောက်ဆုံးရေကြီးခစ်ကတော့လွန်ခဲ့တဲ့နှစ်12000ကပါအဲ့ဒီချိန်ကစပြီးတော့မှရေကြီးခစ်ကထက်ရှိမလာတော့ပါဘူးဒါကလည်းလူသားတွေကြောင့်လို့ကျွန်တော်တို့ပြောနိုင်ပါတယ်လူသားတွေစတင်ဖွံ့ဖြိုးလာတဲ့အတွက်ကဘာရာသီဥတုဟာမျှတလာပါတယ်နောက်ပြီးတက်ရှိတွေကလည်းများလာတဲ့အတွက်ကဘာကြီးရဲ့ဖန်လွန်အင်အာနိသင်ဟာအကောင်းလာပါတယ်ဖန်လုံအင်အာနိသင်ဟာကဘာကြီးအတွက်လည်းအကျိုးရှိပါတယ်။နေရောင်ကနေလာတဲ့အပူတွေကိုဆစ်ရှပေးနိုင်တယ်လို့ကဘာလေထုတွေကနေလည်းလွန့်စင်မတော်အောင်ကောက်ွေးပေးပါတယ်။ဖန်လုံအင်အာနိသင်ကြောင့်ကဘာအပူချိန်ဟာ16ဒီဂရီစင်တီဂရိတ်သာရှိပါတယ်။ဒါပေမဲ့လူသားတွေပုံမဖွံ့ဖြိုးလာချိန်မှာတော့ဖန်လုံအင်အာနိသင်ရဲ့ပျက်စီးမှုဟာပိုများလာခဲ့ပါတယ်။ကာဗွန်ဒိုင်အောက်ဆိုက်တွေပိုများလာတဲ့အတွက်နေရောင်ကနေရတဲ့အပူကိုဆစ်မထုတ်ပေးနိုင်တော့ပါဘူး။ဒီအပူတွေဟာကဘာအပြင်ကိုပြန်ပြီးတော့မှလွဲမတော်တာကြောင့်ပူတထက်ပူပူလာပါတယ်။ဒါကိုအိုဆုံးလော်ပေါက်တယ်လို့လူသိများပါတယ်။လက်ရှိမှာတော့အိုဆုံးလော်ပေါက်ပြေးတာကိုအ
တန်သင့်ပြန်ကောင်းသွားစေခဲ့ပါပြီ။ဒါပေမဲ့ကမ္ဘာ့ရာသီဥတုဖောက်ပြန်မှုဟာဖြစ်နေတော့ပါပဲ။အိုဆုံးတော့ပေါက်ပြဲတဲ့အချိန်တွေကတော့ရာသီဥတုပြောင်းလဲမှုဒဏ်ကိုသိမ့်မခံစားရပါဘူး။ဒီလိုဖြစ်ရတာကတော့အရင်အချိန်တွေဟာတိပင့်တိတော်တွေပေါ်များတဲ့အချိန်ဖြစ်နေရတဲ့အတွက်ပါ။ဒါကြောင့်ရာသီဥတုပြောင်းလဲမှုတွေကိုကမ္ဘာကြီးကသိပြီးတော့မှမခံစားခဲ့ရတာပါ။လက်ရှိမှာတော့အိုဆုံးလောပေါက်ပြဲမှုကတက်တာလာနေပြီမဲ့ရာသီဥတုပြောင်းလဲမှုဒဏ်ကိုတော့အရင်ကထက်ပိုခံစားလာရပါတယ်ဒီလိုဖြစ်ရတာကတော့တစ်ပင်တစ်တော်တွေပြုံးတီးလာရတဲ့အတွက်ပါဒီတော့တစ်ပင်တစ်တော်တွေရဲ့အရေးပါမှုကိုကျွန်တော်မိတ်ဆွေတွေတီးတော်လာမှာပါကဘာမှာရာသီဥတုပြောင်းလဲမှုဟာတဘာဝအလျောက်ပြောင်းလဲတာနဲ့တဘာဝမဟုတ်တဲ့ပြောင်းလဲမှုဆိုပြီးတော့မှနှစ်မျိုးရှိပါတယ်တဘာဝအလျောက်ပြောင်းလဲတာဟာရာသီဥတုပြောင်းလဲမှုလို့လူသိများပါတယ်နွေရာသီကနေမိုးရာသီကိုပြောင်းလဲတာမိုးရာသီကနေဆောင်းရာသီတွေဝင်တာစတဲ့ပြောင်းလဲမှုတွေပါသဘာဝအလျောက်မဟုတ်တာကတော့နွေရာသီမှာပုံမှန်ထက်ပိုပြီးတော့မှပူတာအချိန်ခါမဟုတ်ပဲမိုးလျော်တာမိုးရာသီမှာလည်းပုံမှန်မိုးရေချိန်ထက်ပိုလျော်တာ ਨੇ ဆောင်းရာသီမှာအေးတင်းတလောက်မအေးတာစတဲ့အရာတွေပါသဘာဝအလျောက်ပြောင်းလဲမှုတွေထဲမှာအီနီညိုနဲ့လာနီညာတို့လည်းပါဝင်ပါလေအီနီညိုဆိုတာကတော့ပစိဖိတ်သမုဒ္ဒရာရေပြင်ပူနွေးတဲ့ဖြစ်စဉ်ဖြစ်ပြီးစင်းနှစ်တစ်ချိန်ကြုံရပါတယ်။ကြာမြင့်ချိန်ကတော့၃နှစ်ကနေ၅နှစ်ခန့်ရှိနိုင်ပါတယ်။လာနီညာကတော့ပစိဖိတ်သမုဒ္ဒရာရေပြင်အေးများတဲ့ဖြစ်စဉ်ပါ။လာနီညာဟာလူသားတွေအတွက်အကျိုးရှိတဲ့ပြောင်းလဲမှုပါ။အီနီညိုကတော့လူသားတွေအတွက်အကျိုးရှိစေပေမဲ့လက်ရှိမှာတော့ပိုပြီးတော့အကျိုးရုပ်စေပါတယ်။ကမ္ဘာမှာကာဗွန်ထုတ်လွှတ်မှုတွေကြောင့်ကမ္ဘာကြီးပိုပြီးတော့မှပူနွေးလာစေပါတယ်။ကမ္ဘာကြီးပိုပြီးတော့မှပူနွေးလာနေလေအီနီညိုဟာလည်းကြာလေလေပါ။နောက်ပြီးအီနီညိုရဲ့တက်ရောက်မှုတွေဟာပိုပြီးပြင်းထန်လာပါတယ်။အင်းညိုကာလတွေမှာတော့ကမ္ဘာအပူချိန်ဟာတိုးမြင့်လာပါတယ်။တဘာဝအတိုင်းဖြစ်ပေမဲ့ကမ္ဘာကြီးပူနွေးလာမှုကြောင့်အပူချိန်တွေပုံမှန်ထက်ပိုလာပါတယ်။ပြီးခဲ့တဲ့နေရာဒီမှာလည်းကမ္ဘာတုံ့ဝန်အပူချိန်တွေများခဲ့ရပါတယ်။မြန်မာနိုင်ငံမှာဆိုရင်တော့အလေးပိုင်းဒေသတွေဟာအပူချိန်40ဒီဂရီကျော်တဲ့အပြင်48အထိတောင်မှရောက်ခဲ့ရပါတယ်။ဒါဟာယေရှုမှတ်100ဒီဂရီရဲ့3ပုံ2ပုံခန့်အထိရှိပါတယ်။အပူချိန်များတဲ့ကာလပြီးရင်တော့မိုးပိုများလာကြပါတယ်။2012နဲ့2013ကာလတွေမှာမြန်မာနိုင်ငံဟာအပူချိန်များခဲ့မှုပါလေ2014နဲ့2015ကာလတွေမှာတော့မိုးများပြီးရေကြီးတာတွေအထိဖြစ်ခဲ့ရပါလေဒါလည်းလက်ရှိရေဘဲတင်းနေကြတဲ့မြန်မာနိုင်ငံအလေးပိုင်းဒေသမှာဖြစ်ပေါ်ခဲ့တာပါမကွေးစကိုင်းနဲ့မန္တလေးတို့မှာရေကြီးခဲ့ကြတာတွေကိုကျွန်တော်တို့မှတ်မိကြမယ်ထင်ပါတယ်စင်းနေကြလာတဲ့2014မှာတော့ဒါမျိုးအဖြစ်ထပ်ပြီးတော့မှကြုံလာရပါလေဒီချိန်မှာတော့အလေးပိုင်းတွေမဟုတ်ပဲတနိုင်ငံလုံးအတိုင်းအတာနဲ့ခံစားလာရပါလေဒီတိုင်ဖွန်းယာဂီကြောင့်ဖြစ်ရတာမှန်ပေမဲ့တိုင်ဖွန်းယာဂီကလည်းကမ္ဘာကြီးပူနွေးလာမှုရဲ့အကျိုးဆက်တစ်ခုပါဆိုတော့ဒီအဖြစ်တွေရဲ့လက်တွေတရခံကကမ္ဘာကြီးပူနွေးလာမှုကြောင့်ပါယာဒီဥရုပြောင်းလဲမှုတွေဟာကမ္ဘာကြီးအပေါ်မှာရိုက်ခတ်မှုကြီးပါတယ်ကမ္ဘာစီးပွားရေးကိုထိခိုက်လာနိုင်ပြီးတော့မှနိုင်ငံရေးနဲ့စည်ရင်းနေပေကိုလည်းရိုက်ခတ်တတ်ပါတယ်ဒီတစ်ခါမှာဆက်ပြီးတော့ကျွန်တော်ကကမ္ဘာစီးပွားရေးနိုင်ငံရေးနဲ့ယာဒီဥရုပြောင်းလဲမှုရဲ့ဒီဆက်နွယ်မှုတွေကိုတင်ဆက်ပေးတော့ပါမယ်အရှပစိဘိုင်းနဲ့အင်ဒိုပစိဘိုင်းဒေသတွေဟာကမ္ဘာစီးပွားရေးအတွက်အရေးပါကြပါတယ်။စားတောက်ကုန်အဝက်အထည်နဲ့အခြားကုန်ပစ္စည်းအများစုဟာအရှကနေထွက်လာကြတာပါ။ရာသီဥတုပြောင်းလဲမှုကြောင့်ဖြစ်လာရတဲ့အကျိုးဆက်ကိုလည်းအရှကပဲအများဆုံးခံစားရပါတယ်။အာဖရိကမှာလည်းရာသီဥတုပြောင်းလဲမှုကြောင့်ဖြစ်လာတဲ့အကျိုးဆက်ကိုခံစားရပါတယ်။ရာသီဥတုပြောင်းလဲမှုကြောင့်စားနယ်ရိက္ခာရှားပါးတာနဲ့လူသုံးခုပစ္စည်းထုတ်လုပ်မှုတွေရော့ကျသွားတယ်ပါတယ်။မုန်တိုင်းတွေဝင်လာကြတဲ့အတွက်စိုက်ခင်းတွေပျက်စီးတာနဲ့စည်ယုံအလုံးယုံတွေပျက်စီးတာတွေဖြစ်ကြပါလေ။ဒါကြောင့်အလုံးလက်မေးရာနှုန်းတိုးလာနိုင်တယ်လို့ဒီစားနေရိက္ခာတွေကပါရှားပါးသွားနိုင်ပါလေ။အရှားမှာရှားပါးလာရင်တော့အရှားကိုမိခိုနေရတဲ့ဒေသတွေမှာပါစီးပွားရေးအရာအကျိုးတက်ရောက်မှုတွေဖြစ်စေနိုင်ပါလေ။ဥရောပမှာကုန်ပစ္စည်းတွေဈေးနှုန်းကြီးမြင့်လာတာတွေကလည်းရာသီဥတုပြောင်းလဲမှုကြောင့်လို့ဆိုနိုင်ပါလေ။အလုံးလက်မေးများလာမှုစားနေရိက္ခာရှားပါးလာမှုနဲ့ကုန်ပစ္စည်းထုတ်လုပ်မှုရော့ကျလာမှုတွေဟာနိုင်ငံတွေရဲ့စီးပွားရေးကိုထိခိုက်သွားစေနိုင်ပါတယ်။နိုင်ငံစီးပွားရေးထိခိုက်လာရင်တော့ငွေကြေးဟာလည်းဖောင်းပွားလာကြပါတယ်။ကုန်စည်ပို့ဆောင်ရေးဟာလည်းရာသီဥတုပြောင်းလဲမှုတွေကြောင့်ပြဿနာဖြစ်သွားစေနိုင်ပါတယ်။ကမ္ဘာကုန်စည်ပို့ဆောင်ရေးရဲ့80ရာခိုင်နှုန်းဟာရေလန်းကြောင်းကနေတောကြတာပါ။ရာသီဥတုပြောင်းလဲမှုတွေကြောင့်ပင်လယ်ပြင်တွေမှာမုန်တိုင်းတွေပိုဖြစ်လာနိုင်ပါတယ်။ယာဂီမုန်တိုင်းမဖြစ်ခင်ကလည်းဆင်းဆင်းမုန်တိုင်းဖြစ်ခဲ့တယ်လို့ယာဂီမုန်တိုင်းအပြီးမှာလည်းဘီဘင်္ဂါမုန်တိုင်းတစ်ခုဖြစ်လာအောင်ပါ2023ဒီပစိဖိတ်တိုင်ဖွန်းရာသီတွေကဩဂတ်လနဲ့စက်တင်ဘာ2လမှာမုန်တိုင်း10ခုတက်ခဲ့ပါတယ်2024မှာတော့လက်ရှိစက်တင်ဘာလလေးအထိ10ခုရှိနေပါပြီဒီတွေကမှအမ်ပယ်ရှင်ရှင်နဲ့
Yagiro Tonguha, Monangi Ripsibari. Nahanose Tonga Monangiha, Apio Nijing Mada, Kongu Mango, Wayout Taraba. Nahanose Lima, Rodi, Akon Nijing Ma, Wayout at Tre, Jesse Muri Putilabari. Yamane Tisani Reddy, India Motia, Yapango General Chile. Nahanose Tong August Nest and Malamaro. Mongaine Lipi Ane Jawon to Kumamashi gave up. Nahanose Limaro, August Kane, Leshi Shinti, Lipi Ane Jawon Legune, Mongaite Ku, Chikibari. Da Mongaime, Yaralo, Jorai Mari. In the other Modiam, now by net down the open area, Kabakon to ye at Dre Pajabari. Dilo Mongaime, Pum Yalare at Dre, Kumbisitne Pum Mujamirari, Machakana, Pilamaba. Dilo Pilayro, Kongse Nuni Hale, Jimmy Latabari. Tajang Yadi Urupjane Muha. Siwaye apoma, tayabari. Siwaye tika muri pila jayero, nangin yene siye apole, tayau toraga, tabawa. Nahamseliha kabana yi atre, kakiran nilo genoro, sunai mari. Kabana ma siye bidibakari, pin ten lare, nitini pita apne. Kabana yi male, a pion lady, amyaji pilame nipa. American, tayone di rasharo, nangin jidu ye. Potai muri, miare, nitiku pita apne. Uropama, a mudae wadi regale, akonabari. ကဘာကြီးဟာယာဒီဥရုပြောင်းလဲမှုကိုကောက်ွေးဖို့အတွက်အားထုတ်ရမယ်အစားစစ်မှတ်တွေဖန်တီးပြီးတော့မှတပ်ဖြတ်နေကြပါတယ်။ယာဒီဥရုပြောင်းလဲမှုတွေဟာကြီးမားလာခဲ့ရင်တော့ဒီပဒီပခါတွေကလည်းရှေ့ချလာမှာဖြစ်ပါတယ်။ဒီတစ်ခါမှာတော့ယာဒီဥရုအတွက်အဓိကတရားခံကဘေးအရာလဲဆိုတာကိုကျွန်တော်တို့တို့ချက်ဆွေးနွေးကြည့်ကြရအောင်ပါ။လက်တွေ့တရားခံဟာကဘာကြီးပုံနှွေးလာမှုဆိုပေမဲ့အဓိကတရားခံကတော့က
Deep when you moon to Palaragaro, Jesse Muriba. Come on, Tola Muri, Miala, Trekabali to her, a Jemalo, Matan Sino Babu. Cabago, a job you let Penlo in Tangwe Hale, a say a doubt to a pit, Pilabari. Nasayazu, a Sabamaro, Liesi, Medione, a Shasamulu Gandre, a trap, Jamu de Lanzarigo, a don't be Jabari. Generego, a don't be Lana Jimaro, Generego, a don't be La Jabari. Tabime, Jamu de Kikaro, Komodo Gibau. Dilongarego, a don't be mu, Miala, a trap, Cabo Pamana Hale, Miala Gibari. Cabonego, Shosha, Pina, and Titorigole, Samulunga, two si gene, Lunebuwa, Ninten, Yesure, Council, Ama, Cotan Labari. Tada, Tito Pionti Murigale, Miala Bari. Lu a don't be siri, a don't miala mu appear. Cabalu yam yama mugova, yensign liare a tre. Titoriha, Joshimala, Piotogiabari. Say it again, Rimale, Tim Monko Lungene, Soya Edi, Saint Maybe Doba. Yamashida Lujatrija, Pionti Togayabari. Titori Nepala retre, Cabon, Tolo Mugale, Yocha Totala Sonero, Mayo Gibabu. Bolurama, Tola Gibari. Daha, Cabaji Punuze Mu Atre, Akong Tose Giraba. Sabiroma Jege, Egypt, Mune, Penibia, Jango Legino, Swinibito Gemari. Yakoba Sam Pitadi, Ate Sawandi Daha, Jigure Punanibari. Neonashimu needed the Dapide Atre, Taunemia, when you send the Kuzalonga. Jigiri Neda, Pinanida Bari. Tabi met Jigiri ha, Kabaji Punuela Mune atu, a jay pura bari. Jigiri a jay pura ha, Kabatwe and a jay bari. Beniji Menabuni, Mietela and Mido ma, did the show John Angin we ha, Piaku Donai Mari. Yamanangaka Kanyo and the Dari Hale, Kakwe Muri, Machi Tare atre. Beniji Mietela yen, she milk to Jamaba. Kabatu Kulum Chona Yamakisa Pibido ma, Luye, then the town can O in Midonai Mari. Nabiroma Jege, a jepio muri jow. Jege, a car, nit, ten si, nimu nire, carbona, outside pine, yoga rihale, portrela jamaba. Lesimaro Jege, along a jemapio debe me, Kakwe murigo, lumutajero. Nam nit the ya, tremane, psilame, java. Addishima, genorori machine and dobe me, genoroya muse at rigaro, tene gibaba. Jege name hope, Kabaji zi jong rihale, a jengate, nila nebari. Kabama, je e si jongne, genu si jong so vidoma. Yezi don't know Yoshibari. Yezi don't reha, equita data, tiga, a jebari. T. Yezi don't reja, motong jati, manzevari. Tabime lesimaro, Yezi don't reha, nilare, a tre, motong jati hale, now charabari. Motong now charaha, sane yika, diga trete, equita, teta, nangenigo, yakelabari. Sabuji mamena, yadi mamena jao. A twenum neda nedi, sakem, piacida reti, pilabari. Dilo pila yin ro kabasa ne yika yocha lama pibari. Lesi mi ma nangin ha jiji muri jau sa khen eka ting ne shibido ma jesi doki babi.
အိုးအိမ်တွေလည်းဆုံရှုံရတဲ့အတွက်ပြန်လည်ထူထောင်ဖို့ဟာအချိန်တစ်ခုထိကြာမြင့်ဥပါပါငွေကြေးဖောင်းပွားမှုနဲ့ကုန်ပစ္စည်းဈေးနှုန်းကြီးမြင့်မှုတွေကလည်းစီးကျိုနေတဲ့အတွက်စပြိုရဲ့လုတ်ကိုင်းတဲ့တောင်သူတွေအတွက်အကျဆိုင်တဲ့ကာလတစ်ခုလို့ဆိုနိုင်ပါတယ်စပါးနဲ့နှင်စားတိနှင်တွေစိုက်တဲ့အလေပိုင်းတစ်ခုလေးနဲ့မဟုတ်ပဲဒီအခြားတိနှင်တွေကိုစပြိုတဲ့တောင်ပေါ်ဒေသတွေကိ
ဒီလိုတဘာဝကဲပေးတွေဟာထပ်ပြီးဖြစ်ဖို့အစီအစဉ်ရှိနေအောင်ပါကဘာကြီးပူနေလာမှုကြောင့်ပင်လေကြီးအပူချိန်လည်းမြင့်တက်လာပါတယ်ပင်လေရဲ့အပူချိန်မြင့်မားလာတာဟာလေပြင်းအနေရှင်ဝန်တွေကိုပို့ပြီးတော့မှဖြစ်စေပါတယ်လေပြင်းအနေရှင်ဝန်တွေဟာမုန်တိုင်းတွေကိုဖြစ်စေပါတယ်မုန်တိုင်းတွေပို့ဖြစ်လာတာဟာပျက်စီးမှုတွေကိုပို့ဖြစ်စေတာကိုကျွန်တော်မျိုးတွေတိကြပါပါပင်လေရဲ့အပူချိန်မြင့်မားတာ
ပင်လေးကြီးအပူချိန်မြန်မာလာမှုကြောင့်ပျက်စီးလာနေပါတယ်ဒီလိုပျက်စီးတာဟာလူသားတွေကိုထိခိုက်စေပါတယ်ရေတွေကအရာတွေဟာလူတွေကိုဘလို့ထိခိုက်စေမှာလဲလို့ကျွန်တော်မိတ်ဆွေတွေးကောင်းတွေးမိနေမှာပါတန်းသာကြောက်တွင်းတွေပျက်စီးလာတဲ့အတွက်ငါးတွေနဲ့ရေနေတဲ့တော်တွေဟာလည်းနေစရာပေါက်ဖို့စရာနေရာမရှိတော့ပါဘူးဒီလိုမရှိတော့ရင်ငါးအကောင်ရေတွေယောနေလာပါတယ်ငါးအကောင်ရေနေလာတဲ့အတွက်လူတွေရဲ့စာနေ
င်းနီးလန်းတွေအကြောင်းကိုကြည့်ကြရအောင်ပါကဘာကြီးပူနွေးမှုကိုတားဆီးခြင်းရင်ဒါမှမဟုတ်ကဘာကြီးကိုကေတင်ဆင်ရင်တော့အပင်တွေစိုက်ရမှာပါစိုက်ရုံနဲ့မဟုတ်ပဲအပင်တွေရှင်တန်ဖို့အတွက်လည်းလုတ်ကိုလုတ်ရမှာပါဒါတွေမပြီးသေးပါဘူးကျွန်တော်တို့တွေဟာကဘာကြီးစီကနေအများအပြားရယူခဲ့ပြီးပါပြီဒါပေမဲ့ကျွန်တော်တို့ပြန်ပေးခဲ့တာကတော်တော်လေးကိုနေပါတယ်ကဘာကြီးပူနွေးမှုကိုဆွာရှာဆင်ရင်တော့အပင်စိုက်ရုံနဲ့မရပါဘူးအပင်တွေကိုမခုတ်ဖို့လည်းလိုအပ်ပါတယ်ပလတ်စတစ်တုံးဆွေးမှုကိုရှော့ချတာတွေလျှက်စစ်အုံပြုမှုရှော့တာတွေရုပ်ကျွင်းလောင်စာတွေအုံပြုမှုနေအောင်ရှော့တာတွေကိုလုပ်ရမှာပါများများလုပ်ရမယ့်အရာကတော့အတိအနှံတွေကိုပုံမူစားသုံးတာစွန့်ပြစ်အစာအတောက်တွေကိုအပင်တွေအတွက်မြေဩဇာအဖြစ်အုံပြုတာနဲ့ကြာရှည်ခံပြီးတော့မှပြန်သုံးနိုင်တဲ့အရာတွေကိုအုံပြုတာစားတာတွေကိုကျွန်တော်တို့များများလုပ်ရမှာပါရုပ်ကျွင်းလောင်စာအစာပြန်လေပြည့်ဖြို့မင်းစွန့်ရင်တွေကိုအုံပြုတာကောင်းမွန်ပေမဲ့ဆိုရတဲ့အကျိုးဆက်တွေကလည်းရှိနေပါတယ်။ဒါကိုလည်းကျွန်တော်ရှေ့ကဗီဒီယိုတွေမှာပြောခဲ့ပါပြီ။နျူကလ িয়ার စွန့်အင်ဟာပြန်လည်ပြဖြိုမြေစွန့်အင်မဟုတ်ပေမဲ့ကာဗွန်ထုတ်လွှတ်မှုကိုတော့လျော့နေစေပါတယ်။ဒါပေမဲ့ထိမ့်သိမ့်မှုတွေအားနည်းရင်တော့အန္တရာယ်ကြီးပါတယ်။ကာဗွန်ထုတ်လွှတ်မှုကိုရှော့ချလို့မရပေမဲ့ကာဗွန်ပမာဏကိုရောကျအောင်တော့အပင်တွေစိုက်ရင်လုပ်လို့ရပါတယ်။ကျွန်တော်တို့တွေကိုရှင်သန်ခွင့်ပေးထားတဲ့ကဘာကြီးတစ်လုံးပြေဆုံးမတော်ဖို့အတွက်ကျွန်တော်တို့တွေလှုပ်ဆောင်တင်နေပါပြီ။ဆိုတော့ဒီနေ့ဗီဒီယိုကနေအသိပညာတစ်ခုခုတော့ကျွန်တော်မိတ်ဆွေတွေရသွားနိုင်မယ်လို့မျှော်လင့်ပါတယ်။အချိန်ပေးပြီးကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဒီဗီဒီယိုအတွက် YouTube ကပေးတဲ့ဝင်ငွေဟာလက်ရှိမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီရေဘေးဒုက္ခခံစားနေရတဲ့သူတွေအတွက်တေးတပွင့်တော့ဖြစ်စေပါလိမ့်မယ်ခင်ဗျ။ကျွန်တော်တို့လူသားတွေဟာကျွန်တော်တို့ရဲ့အတ္တတွေကိုရှော့ချပြီးတော့မှကဘာကြီးအတွက်စဉ်းစားပေးရမယ့်အချိန်ရောက်နေပါပြီ။ကဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်။နောက်ထပ်ဗီဒီယိုတစ်ပုဒ်မှပြန်တွေ့ကြရအောင်ပါ။